နီညိုရာသီဥရုကြောင့်ကြားရောက်နေတဲ့ပူဒဏ်ကိုကာကွယ်နိုင်ဖို့အတွက်ရန်ကုန်မြို့မှာရှိတဲ့ရက်ွက်အချို့ရဲ့လမ်းတွေပေါ်မှာကိုထုကိုထယာယီမိုးတွေကိုပြုလုပ်လာကြပါတယ်။ဒီအကြောင်းပြေဆုံးကိုတော့ MCN သတင်းတော်အောင်ဆန်းဦးကတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။အန်နီညိုရာသီဥရုကြောင့်ဖြစ်ပေါ်နေတဲ့အပူချိန်မြင့်မားမှုဒဏ်ကိုမြန်မာနိုင်ငံအတွင်းကပြည်သူတွေခံစားနေကြရပါတယ်။ဒီလိုအပူချိန်မြင့်မားတဲ့ရာသီဥရုကိုရှော့ချနိုင်ဖို့အတွက်ခီးစွားပြည်သူအများစုဟာထီအုတ်ထုတ်စားတဲ့အပူဓာန်ကာကွယ်နိုင်တဲ့ပစ္စည်းတွေနဲ့မိမိကိုယ်ကိုမိမိကာကွယ်ပြီးသွာလာမှုတွေပြုလုပ်နေကြရပါတယ်။ရန်ကုန်မြို့အတွင်းကရက်ွက်အချို့ရဲ့လမ်းတွေတွေမှာတော့ခီးသွွားပြည်သူတွေအပူဓာန်ခံစားမှုတတ်တာစီဖို့အတွက်လမ်းနေလူငယ်တွေစုပေါင်းပြီးကိုထူကိုထယာယီအမိုးတွေပြုလုပ်ပေးထားတာတွေလည်းရှိလာနေတာပါ။ဒီစီဇန်ကိုရန်ကုန်မြို့ကလမ်းမတော်မြို့နယ်နဲ့တာမွေမြို့နယ်ကြောင်မြောင်းကြီးရက်ွက်အတွင်းကလမ်းတွေအချို့မှာစတင်လိုက်တာဖြစ်ပါတယ်။ကျွန်တော်ဒီလိုအလေးပူရှိန်တန်လေးရနည်းနည်းပြင်းတဲ့အခါကျတော့ကျွန်တော်အဲမဟုတ်ပါကံသွားလာနေရဲ့ကောင်မလေးတွေဒါလူသွားလူလာတွေများနေတဲ့အခါကျတော့အပူချိန်လေးတက်တာအောင်လို့စိတ်ကူးပေါက်ကြီးလေးကိုလုပ်ခဲ့တယ်။စီစနာချင်းလူငယ်တွေပြုလုပ်ပေးထားတယ်။ယာယီအမိုးနဲ့လမ်းတွေကိုတော့အခြားလမ်းတွေထက်သွားလာမှုပုံမများပြားလာသလိုရွှေရှားဈေးဆက်တွေလည်းအများပြားရှိလာနေတာပါ။လမ်းမမှာတရမ်းပူတယ်။ပူတော့တခြားလမ်းတွေဝင်တဲ့အခါမှာတော့ပူတယ်။ဒါပေမဲ့ဒီလမ်းထဲမှာဝင်တဲ့အခါလူမျိုးလေးမိုးထားတော့ကြစိတ်ထဲမှာလည်းအေးတယ်။အခုလို့ရှိရင်ပူတယ်လည်းနည်းနည်းတော့တက်တာ။သွားလာတဲ့လူတွေတိုင်းလည်းစိတ်ချမ်းသာတယ်။ကောင်းပါလား။မေလ10ရက်နေ့ရန်ကုန်မြို့အတွင်းပူချိန်ဟာ41ဒီဂရီစင်တီဂရိတ်ရှိနေပြီးအပူဓာန်ကြောင့်ကိစ္စတစုံတရာမရှိဘဲအပြင်ထွက်သူမရှိသလောက်ပါပဲ။ဒီလိုပူပြင်းတဲ့အန်နီညိုရာသီဥရုအောင်မှာအခုလိုရာရည်မိုးနဲ့လမ်းဆွဲလေးတွေထပ်ပေါ်လာတာဟာသွာလာနေသူတွေအတွက်အေးချမ်းမှုတစ်ခုပေးနိုင်တယ်ဆိုတာတော့မှားမယ်မထင်ပါဘူး။ဒီလိုရာရည်မိုးပြုလုပ်ပေးခြင်းကိုလူသွားလူလာများပြားလှတဲ့ရန်ကုန်မြို့အတွင်းကလမ်းတွေတိုင်းမှာဖြစ်ပေါ်လာဖို့သွာလာနေသူတွေကမျှော်လင့်နေကြတာလည်းဖြစ်ပါတယ်ခင်ဗျာ။